အားလုံးသခင်ရှုနာမ၌မင်္ဂလာပါလို့ရှေးစွာနှုတ်ခွန်းဆက်သခြင်းပါရယ်ဒီနှုတ်ကပတ်တော်အတွက်ခဏလောက်စက္ကန့်အနှံဆုတောင်းကြပါစို့သောသမီးတို့ကိုချစ်တဲ့ဖခင်ကိုတော်ပြီးတဲ့နေ့သက်နေ့သာတဲ့အတွက်ကျေးဇူးတင်ပါရယ်ဤချိန်တိုင်းမှာနှုတ်ကပတ်တော်ကိုအထူးတပါနှလုံးသွင်းစင်ကျင်နိုင်ဖို့ယင်ဖခင်သခင်ပြင်ဆင်ပြီးလို့ကျေးဇူးတင်ပါရယ်ဝေငှရမယ်ဒါကျွန်တော်မျိုးရဲ့နှုတ်ရှာပါဇက်ကိုတုံးတယ်လို့ဖခင်သခင်ခွန်အားယူတိဆောက်မဲ့သူတွေအားလုံးကိုနားလည်နိုင်ဖို့ယင်တန်ရှင်းသောဝိညာဉ်တော်ဖျားပေါ်ပြပေးပါချိန်တိုင်းအားလုံးကိုကယ်တင်ပါခြင်းသခင်ရှုရဲ့လက်တော်ရေး၌စက္ကအနှံပါဤအဖဖရားသခင်အာမင်ကျွန်တော်ဒီမနက်ဒီနေ့အချိန်မှာဝေငှပေးမဲ့အရာလေးတစ်ခုကတော့ကျွန်တော်တို့စစ်မှန်တဲ့စစ်မှန်တဲ့မြိတ်သက်ချင်းဆိုတဲ့ခေါင်းစဉ်လေးနဲ့ခွန်အားပေးဝေမျှခြင်းပါလေဒီနေ့ကျွန်တော်တို့ရဲ့မြန်မာပြည်မှာအလိုချင်ဆုံးအတောင့်တဆုံးအရာလို့ပြောမယ်ဆိုရင်ငြိမ်းချမ်းခြင်းကျွန်တော်တို့ငြိမ်သက်ခြင်းဖြစ်ပါတယ်ဒီအရာကိုကျွန်တော်တို့အားလုံးဒီနေ့တောင်းနေတဲ့စုတွေဖြစ်ပါတယ်အားလုံးဆုတောင်းရယ်အားလုံးလေလိုချင်တောင်းတတဲ့အရာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်တို့နားလည်ရပါတယ်ဒါပေမဲ့တစ်ဖက်မှာလည်းလောကနှိယာမသဘောတရားတွေရှိပါတယ်စစ်မှန်တဲ့ငြိမ်သက်ခြင်းလို့ပြောတဲ့အခါမှာလောကကပေးတဲ့ငြိမ်သက်ခြင်းတွေလည်းရှိပါတယ်။လောကပေးတဲ့ငြိမ်သက်ခြင်းကဘာလဲဆိုတော့ကျွန်တော်ငငယ်တုန်းကကလေးလေးတယောက်ဆာလောင်မတ်သိမ့်နေတဲ့အချိန်မှာငိုပါတယ်။ငြိမ်သက်ခြင်းတွေပြတ်သုံးသွားပါတယ်။ကလေးလေးတယောက်ငိုတဲ့အခါမှာအဲဆာလောင်မတ်သိမ့်တယ်ဆာလောင်မတ်သိမ့်တဲ့အချိန်မှာငိုတယ်။ငိုတဲ့အခါမှာမိခင်ကအဲနှုတ်တိုက်လိုက်တဲ့အခါမှာကလေးကဘာဖြစ်ဖြစ်အငိုတိတ်သွားပါလေ။အဲသူရဲ့ဘဝမှာလိုချင်တာတစ်ခုရသွားတဲ့အခါမှာငြိမ်သက်ခြင်းရသွားပါလေ။အဲသူရဲ့အဲငိုယိုခြင်းတွေတိတ်သွားပါလေ။စအဲငြိမ်ပြီးတော့သူရဲ့ကလေးရသူလိုချင်တဲ့အရာရသွားတဲ့အခါမှာငြိမ်သက်သွားပါလေ။လူကိုတောက်ပြီးငြိမ်သက်သွားတယ်။ဒါကလောကရဲ့သဘောတရားကြီးပဲဖြစ်ပါလား။ကျွန်တော်တို့အိမ်ရှင်မတွေကျွန်တော်အိမ်မှာစီတွေဆန်တွေပြီးတဲ့အခါမှာစီအိုးထဲမှာဆန်ဦးထဲမှာဆန်ရှိရင်ငြိမ်သက်နေပါတယ်။အဲစီဘုံထဲမှာစီတွေရှိရင်ငြိမ်သက်နေပါတယ်။ဒါကလောကရဲ့နိယာမှာကျွန်တော်တို့ဆန်ဦးထဲမှာဆန်မရှိတော့တဲ့အချိန်စီဦးထဲမှာစီကုန်သွားတဲ့အချိန်မှာငြိမ်သက်ခြင်းတွေပြတ်သုံးသွားတတ်ပါတယ်။ဒါကလောကမှာကတော့အဲလောကရဲ့သဘောတရားတွေဖြစ်ပါလေ။အိမ်ကောင်ဦးစီးတွေကျွန်တော်အိမ်ပုံမှန်အလုံးလုံးနေရတဲ့အချိန်အလုံးတွေရှိနေတဲ့အချိန်မှာတော့ကျွန်တော်ငြိမ်သက်ခြင်းတွေခံစားနေရတဲ့ဆိုတဲ့အရာကိုတွေ့ရပါတယ်။အလို့သားသမီးတွေကျွန်တော်တို့မိဆုံဖဆုံရှိတဲ့အချိန်တွေပုံမှန်စားနေရတဲ့အချိန်တွေမှာကျွန်တော်ဘဝကြီးကငြိမ်သက်ခြင်းတွေခံစားရတယ်ငြိမ်ချမ်းခြင်းတွေရှိနေတဲ့အချိန်တွေဖြစ်ပါတယ်။ချမ်းသာကြွယ်ဝတဲ့တထေးပုပ်ကိုကျမ်းမာရေးကောင်းနေတဲ့အချိန်ကျမ်းမာရေးတွေကျွန်တော်ကောင်းနေတဲ့အချိန်ခွန်အားတွေရှိနေတဲ့အချိန်မှာတော့ဘဝကြီးကငြိမ်သက်ခြင်းတွေရှိနေပါတယ်။ငြိမ်းချမ်းခြင်းတွေရှိနေတယ်ဆိုတော့အနေအထားတွေဖြစ်ပါတယ်ပြီးတဲ့အခါမှာလုပ်ငန်းရှင်တွေမိမိရဲ့ပုံမှန်လုပ်ငန်းတွေလေပတ်နေတဲ့၍ဘာတွေဖြစ်နေလဲဆိုရင်ဘဝမှာဒီနေ့ငြိမ်သက်ခြင်းတွေခံစားနေရတဲ့အခြေအနေတွေရှိနေတယ်ဆိုတဲ့အရာကိုတွေ့ရပါတယ်ဒါကလောကရဲ့သဘောတဘာဝတွေပါကိုယ့်အချိန်မှာကျွန်တော်တို့ရဲ့လက်တလုံးလိုအပ်ချက်တွေပြည့်စုံနေရင်ဘဝတွေကငြိမ်သက်ခြင်းတွေရှိတယ်ငြိမ်းချမ်းခြင်းတွေရှိနေတယ်ဆိုတဲ့အရာကိုကျိုးတွေ့ရပါတယ်ဒါပေမဲ့လောကကြီးကတော့ကျွန်တော်တို့လက်ရှိအနေအထားကတော့ဒီလိုမဟုတ်ပါဘူးကျွန်တော်တို့နေထိုင်တဲ့ကမ္ဘာမြေကြီးကဘာလဲဆိုတော့ကျွန်တော်နေ့စဉ်သတင်းတွေကိုကြည့်ပါတယ်ကျွန်တော်မီဒီယာတွေကိုကြည့်တဲ့အခါမှာကြားရတဲ့သတင်းတွေကစိုးသွမ်းမှုနေတဲ့စိုးသွမ်းတဲ့အခြေအနေတွေကိုပဲကျွန်တော်တို့ကြားနေရပါတယ်ကြားနေရတဲ့အချိန်မှာကျွန်တော်တို့ရဲ့ငြိမ်သက်ခြင်းတွေတက်သုံးနေတဲ့အချိန်တွေရှိနေတယ်ဆိုတဲ့အရာကိုတွေ့ရပါတယ်ကျွန်တော်ကဲယောဂါကြီးဖြစ်တဲ့အဲလူတွေစိုးရိမ်ကြပါတယ်ကြောက်လန့်အနေအနေထားတွေကိုကျွန်တော်တို့ရင်ဆိုင်နေရပါတယ်ကျမကြီးကတ်ဆိုင်တယ်ပြီးတဲ့ခါမှာစီးပွားရေးကတ်ဆိုင်ပါတယ်အဲစီးပွားရေးတွေကြဆင်းတယ်လူတွေအလုံးလက်မဲ့တွေဖြစ်နေတဲ့အနေထားတွေရှိတဲ့အခါကျွန်တော်တို့ငြိမ်သက်ခြင်းတွေငြိမ်ချမ်းခြင်းတွေတက်သုံးနေရပါတယ်နိုင်ငံရေးကတ်ဆိုင်တယ်အဲကျွန်တော်တို့တိုးတက်လာတဲ့အရာတွေကတော့ကျွန်တော်တို့မိဘမဲ့တွေမဟုတ်ဆိုးမို့တွေမဟုတ်ဆိုးမတွေကိုလက်အင်ကာအာမင်းနေတဲ့အနေအထားတွေဖြစ်ပါလေ။အဲဒီအရာတွေကလေကျွန်တို့ရဲ့ငြိမ်သက်ခြင်းတွေကိုတက်သုံးရတဲ့အနေအထားဖြစ်ပါလေ။ကုံစည်းနှုံးတွေ
ကျွန်တော်အစမတန်တက်ပါဇဝိနီရီခက်ခဲတဲ့အလုံးလက်မဲ့တွေဖြစ်တယ်ပုံမှန်ပြီးမှကျွန်တော်တို့ဘာပဲဆိုရင်ငိတ်သက်ချင်းတွေတက်တုံးနေရတဲ့အခြေအနေဖြစ်ပါတယ်အခုလက်ရှိအချိန်မှာတော့ဘာဖြစ်လဲဆိုတော့ကျွန်တော်မြန်မာပြည်မှာကေဖေးတွေပိတ်ခံရတဲ့အဲကေဖေးတွေပိတ်ခံရတဲ့ဝေဖေးတွေသုံးမရတဲ့အနေအထားတွေရှိတယ်တချို့ကတော့ပတ်စံတွေတင်းမှာကြံနေတယ်ငိတ်သက်ငိတ်သက်ချင်းတွေတက်တုံးနေရတဲ့အခြေအနေဖြစ်ပါတယ်ပြီးတဲ့အခါမှာလူတွေကိုယ့်ကိုယ်ကိုတတ်သိရတဲ့အနေအထားတွေကျွန်တော်အဲကိုယ့်ကိုယ်ကိုတတ်သိတဲ့အနေအထားတွေကျွန်တော်ကြားမိရတဲ့သတင်းစိုးတွေကြောင့်ငိတ်သက်ချင်းတွေတက်တုံးသွားတဲ့အနေအထားတွေရှိတယ်ဆိုတဲ့အရာကိုတွေ့ရပါတယ်လောကရဲ့အနေအထားကတော့ကျွန်တော်အခြေအနေပေါ်မှာမူတည်ပါတယ်အခြေအနေကောင်းရင်ကျွန်တော်ငြိမ်သက်ခြင်းတွေရှိတယ်အစဉ်ပြေနေရင်ကျွန်တော်ငြိမ်သက်ခြင်းတွေရှိတယ်စားတရားတွေရှိတယ်အလုပ်တွေရှိနေရင်ဘဝကြီးကငြိမ်သက်ခြင်းရှိတယ်ဆိုတဲ့အကြောင်းတွေ့ရပါတယ်ဒါမဲ့ကျွန်တော်ဒီနေ့ခေတ်ကတော့အခြေအနေတွေကမကောင်းပါဘူးစိုးသွမ်းမှုတွေအခြေအနေတွေပဲရှိပါတယ်စိုးသွမ်းတဲ့အမှုတွေတမျိုးပြီးတမျိုးတစ်ခုပြီးတစ်ခုကျွန်တော်ကြားနေရတဲ့အနေအထားတွေကျွန်တော်တို့ဖြစ်နေတဲ့အခါမှာစစ်မှန်တဲ့ငြိမ်သက်ခြင်းကဘယ်မှာလဲကျွန်တော်တို့အဲနည်းနည်းရှားတဲ့အနေအထားဖြစ်တဲ့အခါမှာကျွန်တော်တို့ဒီနေ့ငြိမ်သက်ခြင်းရဖို့စစ်မှန်တဲ့ငြိမ်သက်ခြင်းရဖို့ရင်ဘာလုပ်ရမလဲကျွန်တော်တို့တမန်ကျမ်းစာအရနားလည်ဖို့ဖြစ်ပါတယ်ဖျားပေးတဲ့ငြိမ်သက်ခြင်းကတော့ကျွန်တော်တို့အခြေအနေပေါ်ကိုမမူတည်ဘူးဆိုတဲ့အရာကိုကျွန်တော်တို့နားလည်ရပါတယ်အခြေအနေတွေကပြောင်းလဲရင်ပြောင်းလဲနိုင်ပါတယ်ဖျားကမပြောင်းလဲဘူးဆိုတဲ့အရာကိုကျွန်တော်တမန်ကျမ်းစာကိုကျွန်တော်သိရှိပြီးတော့အဲတမန်ကျမ်းစာအဖြစ်အနည်းငယ်အခွန်အားပေးခြင်းပါတယ်ကျွန်တော်တို့နံပါတ်1တစ်ချက်ခရစ်တော်ဆိုတဲ့ခရစ်တော်ဖျားကငြိမ်သက်ခြင်းရဲ့အရှင်ဖြစ်ပါတယ်ငြိမ်သက်ခြင်းရဲ့အရှင်ဖြစ်တယ်ဆိုတဲ့အရာကိုတမန်ကျမ်းစာကဖော်ပြပါတယ်ဟေရှာယအနာဂတ်ကျမ်းခန်းကြီးအဲ9အခန်းငယ်6ခါခွေးပိုင်းကိုဖတ်ခြင်းပါတယ်နာမတော်မူကအန်အောပဲတိုင်ပင်ဘက်တကိုးကြီးသောဖရာသခင်ခြာရအဖငိန်သက်ချင်းဤအရှင်ဟုခေါ်ဟုတ်ခေါ်တော်သမုတ်ချင်းကိုခံတော်မူလိမ့်မည်အေးတမန်ကျမ်းစာထဲမှာပြောရရပါဒီနေ့နာမတော်မူကအန်အောပဲတိုင်ပင်ဘက်တကိုးကြီးသောဖရာသခင်ခြာရအဖငိန်သက်ချင်းရဲ့အရှင်ဖြစ်တယ်ကျွန်တော်တို့ခရစ်တော်ကကျွန်တော်တို့ငိန်သက်ချင်းရဲ့အရှင်ဖြစ်ပါလေငိန်သက်ချင်းရဖို့ငိန်ချမ်းချင်းရဖို့ကျွန်တော်မှာခရစ်တော်လိုပါတယ်ခရစ်တော်မပါဘဲနဲ့စစ်မှန်တဲ့ငြိမ်သက်ခြင်းဘဝမှာမရှိပါဘူးအချိန်တွေကပြောင်းလဲတတ်တော့ခရစ်တော်ကမပြောင်းလဲပါဘူးကျွန်တော်ဘဝမှာအနိုင်အနည်းအတက်ကြရအရင်များပါတယ်ဒါကနေရာတိုင်းမှာပါကျွန်တော်မြန်မာပြည်မှာမဟုတ်ပါဘူးကမ္ဘာနေရာဒေသအသီးသီးမှာဘဝရဲ့အနိုင်အနည်းအတက်ကြရလူတိုင်းခံရပါအရွယ်နဲ့အမျှလဲကျွန်တော်ခံစားရတာဖြစ်တဲ့အတွက်စစ်မှန်တဲ့ငြိမ်သက်ခြင်းရဖို့ဘဝမှာခရစ်တော်လိုရဲဆိုတဲ့အရာကိုတွေ့ရပါတယ်ကျွန်တော်တမန်ကျမ်းစာထဲမှာဖြစ်ပြတဲ့တမန်ခရစ်တော်ကလည်းတမန်ကျမ်းစာထဲမှာပြောထားပါတယ်ဖြစ်မယ်ဆိုတဲ့အရာတွေအများကြီးရှိပါကျွန်တော်တို့အဲရှင်မသက်ခရုဉ္ဇန်ခန်းကြီး24အခန်းငယ်9ကနေ14ထဲမှာဘာတွေပေါ်မလဲဆိုခရစ်တော်အတုတွေပေါ်မယ်ပြီးတဲ့အခါမှာစစ်တိုက်ကြမယ်စီးပွားရေးကြက်တင်းမယ်ငတ်မမှုတွေဖြစ်မယ်ပြီးတဲ့အခါမှာကဲ့ယောဂါတွေဖြစ်မယ်ငလင်းနေလုံမယ်ခရိယံများကိုနှင်းစေခြင်းခံရမယ်မြတ်တာခေါင်းပါ၍အချင်းချင်းတိုက်ကြမယ်ပြီးတဲ့အခါမှာမှားယွင်းတဲ့ပရောဖက်တွေပေါ်မယ်မတရားမှုတွေပွားများမယ်ဒီနေ့တမန်ကျမ်းစာတွေမှာပြောထားတာဒီနေ့ဒီအရာတွေကိုဖြစ်လာမယ်လို့ပြောပါတယ်ခရိယံခရစ်တော်အတုတွေပါမယ်စစ်တွေတိုက်မယ်ဇီဝရားရေးကြာဆင်းပြီးတော့လူတွေငှက်မှုမယ်ကယောဂါကြီးဖြစ်မယ်ငလင်းနေတုတ်မယ်ခရိယန်တွေကိုနှင်းစဲမယ်မြတ်တာတရားခေါင်းပါကြီးအချင်းချင်းကျွန်တော်တိုက်ကြမယ်မာယွင်းတဲ့ property တွေပေါ်မယ်မတရားမှုတွေပွားများမယ်ကျွန်တော်လက်ရှိမျက်မှောက်မှာဒီနေ့ဒီအရာတွေဖြစ်နေတာပဲမဖြစ်ဘူးလားပြောနေဖြစ်နေတယ်တမန်ကျမ်းစာကပြောထားတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီလိုမျိုးအချိန်မှာငြိမ်သက်ခြင်းရဖို့ရင်ခရစ်တော်လိုပါတယ်ငြိမ်ချမ်းခြင်းစိတ်နှလုံးငြိမ်ချမ်းခြင်းရဖို့ထွက်တော်လိုတယ်ဆိုတဲ့အရာကိုတမန်ကျမ်းစာကကျွန်တော်အတိအလေးဖော်ပြထားပါစိုးရင်ကြမလို့ဖြစ်မယ်ဆိုတဲ့အရာကြီးဖြစ်မှာပဲကျွန်တော်အချင်းချင်းတွေမုန်းတယ်မြစ်တာတရားတွေခေါင်းမာတယ်ကဲယောဂါကြီးတွေကျွန်တော်ဖြစ်တယ်မဖြစ်ဘူးလားဖြစ်တယ်ငလင်းလင်းလောက်တယ်ဂျပန်မှာငလင်းလင်းလောက်တယ်ခရစ်ယာန်တွေနှင်းသေးချင်းခံရတယ်မြစ်တာတရားတွေခေါင်းမာတယ်မှားရင်းနဲ့ property တွေလည်းအများကြီးပေါ်လာနေပြီ
ဒီနေ့ဒီအချိန်မှာကျွန်တော်ခရိယန်တွေစစ်မှန်တဲ့ငြိမ်းချမ်းငြိမ်းသက်ခြင်းရဖို့ဘာလို့လဲဆိုရင်ခရစ်တော်လိုပါတယ်ခရစ်တော်မပါဘဲနဲ့ကျွန်တော်တို့လောကကပေးတဲ့အရာတွေနဲ့တော့မရနိုင်ပါဘူးခရစ်တော်ပေးတဲ့ငြိမ်းသက်ခြင်းပဲဘဝမှာရမယ်ဆိုတဲ့အရာကိုတမန်ကျမ်းသာအရနားလည်ရဘာဖြစ်လို့လဲခရစ်တော်ကငြိမ်းသက်ခြင်းရဲ့အရှင်ဖြစ်ပါတယ်ကျွန်တော်တို့ငြိမ်းသက်ခြင်းလို့ရင်ခရစ်တော်ကိုဖယ်ထားလို့မရဘူးနော်ကျွန်တော်တို့လူတွေငြိမ်းသက်ခြင်းလို့ငြိမ်းချမ်းခြင်းလို့ခရစ်တော်ကိုဘေးနားမှာထားတယ်ခရစ်တော်ကိုဖယ်ထုတ်ပြီးရရှိလာတဲ့ငြိမ်းသက်ခြင်းကခဏပါခရစ်တော်မပါတဲ့ငြိမ်းချမ်းခြင်းတွေကခဏပါနော်ဆရာကြီးဆိုင်မွန်ဘောင်းအဲသေဆုံးသွားတဲ့အဲဆရာကြီးစောလိုင်ဘောကတော့ငြိမ်းချမ်းခြင်းကတော့ကောင်းကင်နိုင်ငံတော်မှာပဲရှိတယ်လို့ပြောပါတယ်ကျွန်တော်လောကကြီးမှာခရစ်တော်ကိုအုပ်ဆိုးခြင်းခံတဲ့ဘဝတွေထဲမှာလည်းရှိပါတယ်။ဒါကငြိမ်သက်ခြင်းအမှန်တကယ်ငြိမ်းချမ်းခြင်းရှိပါတယ်။ခရစ်တော်မအုပ်ဆိုးရင်တော့မရပါဘူး။လောကပေးတဲ့လောကကပေးတဲ့အရာတွေအိမ်မှာဆန်ရှိလို့စားရှိလို့အလုပ်တွေရှိနေလို့ရှိနေတဲ့အရာတွေပေးတဲ့ငြိမ်သက်ခြင်းကခဏပါပဲ။ဒါကြောင့်နံပါတ်1တစ်ချက်နေနဲ့ခရစ်တော်ဆိုတာငြိမ်သက်ခြင်းရဲ့အရှင်ဖြစ်ပါတယ်။အမှန်တကယ်ကျွန်တော်တို့ငြိမ်သက်ခြင်းလိုချင်ရင်ခရစ်တော်လိုတယ်ခရစ်တော်ကိုဖယ်ထုတ်ထားလို့မရဘူးဆိုတဲ့အရာကိုတမန်ကျမ်းသာအရာကျွန်တော်နားလည်ဖို့ဖြစ်ပါတယ်။နံပါတ်1တစ်ချက်ကခရစ်တော်ကငြိမ်သက်ခြင်းရဲ့အရှင်ဖြစ်တယ်။ကျွန်တော်တို့ကိုခရစ်တော်ကငြိမ်သက်ခြင်းပေးတယ်ဆိုတဲ့အရာကိုတွေ့ရပါတယ်။သခင်ယေရှုခရစ်တော်ကကျွန်တော်တို့ကိုငြိမ်သက်ခြင်းပေးတယ်။ကျွန်တော်ကျမ်းသာတစ်ချက်ကိုဖတ်ချင်ပါတယ်။ကျမ်းစာကဘာလဲဆိုတော့ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး14အခန်းငယ်29ကိုဖတ်ချင်ပါတယ်။ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီးအခန်းကြီး14အခန်းငယ်29ကိုဖတ်ခြင်းပါတယ်ငြိမ်သက်ခြင်းကိုသင်တို့၌ငါထားခဲ့ဤငါဤငြိမ်သက်ခြင်းကိုသင်တို့အားငါပေးဤလောကီသားကဲ့သို့ပေးလောကီသားကဲ့တကဲ့သို့ငါပေးသည်မဟုတ်သင်တို့စိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းမရှိစေနဲ့တဲ့သခင်ယေရှုခရစ်တော်ဖခင်ကငြိမ်သက်ခြင်းကိုကျွန်တော်တို့အတွက်ပေးထားပါတယ်သင်တို့နိုင်ငါထားခဲ့လို့ပြောပါသင်တို့နိုင်ငါထားခဲ့တယ်ငါဤငြိမ်သက်ခြင်းကိုသင်တို့အားငါပေးတယ်လောကီသားတို့ပေးတကယ်သူမဟုတ်သင်တို့ရဲ့စိတ်နှလုံးပူပန်ခြင်းစိုးရိမ်ခြင်းမရှိသေးနဲ့ခရစ်တော်ကငြိမ်သက်ခြင်းပေးတာဟာကကျွန်တော်တို့ရဲ့ဘဝတက်တာမှာစစ်မှန်တဲ့ငြိမ်သက်ခြင်းရဖို့ဖြစ်တယ်လောကအရာတွေပေးတယ်လောကလူသားတွေပေးတကယ်သူမဟုတ်ဘူးတဲ့ခရစ်တော်ကကျွန်တော်တို့ငြိမ်သက်ခြင်းပေးတယ်အမှန်တကယ်ကျွန်တော်တို့ဘဝမှာခရစ်တော်ချီးရဒီကာလမှာကျွန်တော်တို့ငြိမ်သက်ခြင်းအမှန်တကယ်ပိုင်ဆိုင်ရမှာဖြစ်ပါတယ်။ကျွန်တော်အဲ့ဒီနေရာမှာပြောတဲ့ငြိမ်သက်ခြင်းကတစ်ခုရှိပါတယ်။ရှင်ယောဟန်ကပါလောကီသားဆိုတာကျွန်တော်တို့ယောမတွေပေးတဲ့ငြိမ်သက်ခြင်းဖြစ်ပါတယ်။ယောမတွေပေးတဲ့ငြိမ်သက်ခြင်းကဘာလဲဆိုရင်လူတွေတိုင်းပြည်သူတို့ရဲ့တိုင်းပြည်ငြိမ်သက်နေရလက်နက်နဲ့အုပ်ချုပ်နေတာဖြစ်တယ်။လက်နက်နဲ့ပေးတာနော်စူပူအုံကြွမှုတွေလုပ်ရင်လက်နက်နဲ့ထိန်းချုပ်တယ်အကြောက်တရားပေါ်မှာမူတည်ပြီးတော့ပေးထားတဲ့ငြိမ်သက်ခြင်းဖြစ်ပါတယ်။ယောမတွေကသူတို့အုပ်ချုပ်တယ်ငြိမ်ငြိမ်ချမ်းချမ်းနဲ့တမ်းပြီကိုအုပ်ချုပ်တယ်။ဘာနဲ့လဲဆိုတော့လက်နက်နဲ့ဖြစ်တယ်။ခရစ်တော်ကအဲ့လိုမျိုးပေးတာမဟုတ်ဘူးဆိုတဲ့အရာကိုတွေ့ရတယ်။ခရစ်တော်ပေးတဲ့ငြိမ်သက်ခြင်းကလက်နက်နဲ့မဟုတ်ဘူး။ကြောက်ရွံ့ခြင်းနေနဲ့မဟုတ်ဘူး။ခရစ်တော်ဘဝမှာတည်ရှိနေခြင်းဖြစ်တယ်ဆိုတဲ့အရာကိုတမန်ကျမ်းသာအရာကျွန်တော်တို့နားလည်ဖို့ဖြစ်တယ်ဆိုတဲ့အရာကိုတွေ့ရပါတယ်။ကျွန်တော်တို့စိုးရိမ်တုန်လှုပ်ခြင်းတွေမရှိခြင်းကဆိုရင်ဇာတိမရှိလို့မဟုတ်ဘူးဘဝမှာခရစ်တော်ရှိနေလို့ဖြစ်ပါတယ်ခရစ်တော်ရှိနေတယ်ခရစ်တော်ကကျွန်တော်တို့ကိုငြိမ်သက်ခြင်းနေအစဉ်အမြဲပေးနေတယ်ဖြစ်တယ်ဆိုရရောက်ကိုနံပါတ်1တစ်ချက်အနေနဲ့ခွန်အားပေးဝင်ခဲ့ကြပါတယ်နံပါတ်3တစ်ချက်နဲ့နောက်ဆုံးတစ်ချက်ခွန်အားပေးခြင်းတဲ့အရာကဘာလဲဆိုတဲ့အခါမှာဝိညာဉ်တော်ဖခင်ဤအုပ်ဆိုးသောနှလုံးသည်တန်ခြင်းသောဝိညာဉ်တော်ဖခင်ဤအုပ်ဆိုးသောစိတ်နှလုံးသည်ငြိမ်သက်ခြင်းရှိတယ်ဆိုရရောက်ကိုဖော်ပြခြင်းပါတယ်ယောမဩဝါဒစာအခန်းကြီး၈အခန်းကြီး၈အခန်းငယ်၆ထဲမှာပေါ်ပြထားတဲ့အကြောင်းအရာလေးကိုဖတ်ချင်ပါတယ်။ကျွန်တော်တို့ငြိမ်သက်ခြင်းရဖို့ရတန်ရှင်သောဝိညာဉ်တော်ဖခင်နှလုံးသားထဲမှာအုပ်ဆိုးဖို့လိုတယ်ဆိုတဲ့အရာကိုတွေ့ရပါတယ်။ယောမဩဝါဒစာအခန်းကြီး၈အခန်းငယ်၆ဇာတိပဂတိစိတ်တဘောသည်သိခြင်းအကြောင်းဖြစ်၏။ဝိညာဉ်ပဂတိစိတ်တဘောသည်အသက်ရှင်ခြင်းအကြောင်းနှင့်ငြိမ်သက်ခြင်းအကြောင်းဖြစ်တယ်တဲ့တမန်ယောမဩဝါဒစာမှာဇာတိပဂတိစိတ်သဘောကကျွန်တော်သိခြင်းအကြောင်းဖြစ်တယ်ဆိုရရောက်အတိအင်းဖော်ပြထားပါတယ်ဝိညာဉ်ပဂတိရဲ့ကျွန်တော်ဝိညာဉ်ပဂတိစိတ်သဘောကဘာလဲဆိုရင်အသက်ရှင်ခြင်းအကြောင်းနဲ့ငြိမ်သက်ခြင်းအကြောင်းဖြစ်ပါတယ်
ကျွန်တို့ဘုရားမှာဇာတိအားကြီးရင်ကျွန်တို့ကဇာတိကြောင့်ကျွန်တို့ငြိမ်သက်ခြင်းတွေတည်ဆုံးတတ်ပါတယ်ငြိမ်ချမ်းခြင်းတက်ဆုံးတတ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီနေ့ဘုရားအသက်တာမှာငြိမ်သက်ခြင်းအမှန်တကယ်ရဖို့ရင်ဝိညာဉ်ပကတိဘုရားမှာများဖို့လိုပါတယ်ဝိညာဉ်တော်ဖခင်ရဲ့အုပ်ဆိုးမှုကိုခံဖို့လိုပါတယ်အသက်ရှင်ခြင်းအကြောင်းနဲ့ဘုရားမှာငြိမ်သက်ခြင်းအကြောင်းဖြစ်တယ်ဆိုတဲ့အရာကိုနှုတ်ကပတ်တော်ကကျွန်တော်တို့ရဲ့ဘဝအတ္တမှာပေါ်ပြထားရဲဆိုတဲ့အရာကိုတွေ့ရပါတယ်ကျွန်တော်တို့ငြိမ်သက်ခြင်းရဖို့ရင်ကျွန်တော်တို့ရဲ့စိတ်နှလုံးတွေဝိညာဉ်တော်ဖခင်ရဲ့အုပ်ဆိုးဖို့လိုပါတယ်ဇာတိပဂတိအုပ်ဆိုးရင်တော့စိုးရင်စရာတွေပူပန်စရာတွေထိတ်လန့်စရာတွေကြောက်ရွံ့စရာတွေများပြီးတော့ကျွန်တော်တို့ရဲ့ငြိမ်သက်ခြင်းတွေငြိမ်ချမ်းခြင်းတွေဘဝမှာပြတ်သုံးတတ်ပါတယ်ကျွန်တော်တို့ဒီနေ့ကာလမှာကျွန်တော်တို့အဖက်ဖက်ကယိုယွင်းနေရမယ့်အချိန်မှာငြိမ်သက်ခြင်းဘလို့မျိုးအုပ်ဆိုးမလဲဆိုရင်ကျွန်တော်တို့ဘဝမှာအချိန်နေရတော့အမှန်တရားတိုင်းကလောကကြီးမှာဖောက်ပြန်မှုတွေဖြစ်နေပါတယ်အားလုံးဖောက်ပြန်တယ်ကျွန်တော်တို့အမှန်တကယ်ငြိမ်သက်ခြင်းရဖို့ရင်ဝိညာဉ်တော်ဖခင်ရဲ့အုပ်ဆိုးမှုကိုခံယူဖို့ဖြစ်တယ်ဆိုတဲ့အရာကိုတမန်ကျမ်းသာရနားလည်ရပါတယ်ဒါကြောင့်ဒီမိနစ်မနက်မှာခွန်အားပေးခြင်းတဲ့အရာကသခင်ယေရှုခရစ်တော်ဆိုတာငြိမ်သက်ခြင်းရဲ့အရှင်ဖြစ်ပါတယ်သူကိုယ်တိုင်ငြိမ်သက်ခြင်းအရှင်ဖြစ်တယ်လို့နံပါတ်1ကကျွန်တော်ကိုငြိမ်သက်ခြင်းတွေကိုပေးနေပါတယ်ငြိမ်သက်ခြင်းရဖို့ရင်ဘဝမှာခရစ်တော်လိုပါတယ်ပြီးတဲ့အခါမှာနံပါတ်3ကတော့ဝိညာဉ်တော်ဖခင်ရဲ့အုပ်ဆိုးခြင်းဝိညာဉ်သဘောတရားတွေအုပ်ဆိုးမှလာကျွန်တော်ဘဝမှာစစ်မှန်တဲ့ငြိမ်သက်ခြင်းရမှာဖြစ်တယ်ဆိုတဲ့အရာကိုတမန်ကျမ်းသာအရနားလည်ရပါတယ်ဘဝမှာငြိမ်သက်ခြင်းလိုခြင်းခရစ်တော်ဖခင်လိုပါတယ်ခရစ်တော်မပါဘဲနဲ့ငြိမ်သက်ခြင်းငြိမ်းချမ်းခြင်းဒီလောကမှာမရှိပါဘူးရှိမယ်ဆိုရင်လည်းခဏပဲဖြစ်ပါတယ်ကျွန်တော်ခရစ်တော်နဲ့နေရက်ဒီကိုကြော်ဖြတ်ဖို့အရေးကြီးပါတယ်တနည်းတော်ကလည်းခရစ်တော်ရဲ့အုပ်ဆိုးမှုအောက်ကိုဝန်ခံပြီးတော့ကျွန်တော်အသက်ရှင်ဖို့လိုတယ်ဆိုတဲ့အရာကိုတမန်ကျမ်းစာရကကျွန်တော်နားလည်ရပါတယ်နှုတ်ကပတ်တော်လေးတစ်ပိုက်ကိုဖတ်ပြီးတော့ဒီနေ့ဝေမျှခြင်းလေးကိုအဆုံးသတ်ခြင်းပါတယ်အဲသစ်လိပိဩဝါဒစာအခန်းကြီး၄အခန်းငယ်6ကနေခွန်အဘယ်အမှုကိုမြစိုးရင်ချင်းမရှိပဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကွဆုတောင်းပတနာပြုသောအဖြစ်သင်တို့တောင်းပန်လိုသောအရာများကိုဘုရားသခင်ကကြားလျှောက်ကြလောထို့သောပြုလျှင်အဘယ်သူမြကြံ့ရင့်မမီနိုင်သောဘုရားသခင်၏ငြိမ်သက်ခြင်းသည်ယေရှုခရစ်အဖြစ်သင်တို့၏စိတ်နှလုံးကိုဆောင်းမလိုက်မည်ကျွန်တို့ငြိမ်သက်ခြင်းရဖို့ရန်အတွက်ကျွန်တော်တို့တမန်တော်ကြီးရှင်ဘောလူကလည်းယေရှုခရစ်အဖြစ်ပဲကျွန်တော်တို့ရဲ့စိတ်နှလုံးကိုစောင့်မမယ်လို့ပေါ်ပြထားပါတယ်ကျွန်တော်ဘဝမှာဒီနေ့ယေရှုခရစ်တော်နဲ့လောကကြီးထဲမှာဆက်လက်ရှောင်လန်းပြီးတော့ယေရှုခရစ်တော်ဖျားပေးတဲ့စစ်မှန်တဲ့ငြိမ်သက်ခြင်းကိုဘဝအတ္တမှာအမှန်တကယ်ခံစားရယူနိုင်မယ်ဖြစ်ကြောင်းဒီနေ့နှုတ်ကပတ်တော်လေးအဖြစ်အနေနဲ့ခွန်အားပေးဝေမျှခြင်းပါတယ်နှုတ်ကပတ်တော်ကြားနာတဲ့သူတယောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေ